မျိုးသမီးလေးတို့ရေမင်္ဂလာပါနော်ဆီယမကတော့ဆီယမဇာလီဖြစ်ပါတယ်ဒီနေ့ဆီယမကအမျိုးသမီးလေးတို့အတွက်နေ့စဉ်အသုံးပြုလို့ရပြီးခြေသားနဲ့ပြုလုပ်ထားတဲ့ပတ်အသေးချုပ်နည်းလေးကိုသင်ကြားပေးသွားမယ်ဒီခြေသားနဲ့ပြုလုပ်ထားတဲ့ပတ်လေးတွေကိုအသုံးပြုခြင်းကနံပါတ်1အချက်တကိုယ်ရည်တန့်ရှင်းမှုကိုရစေတယ်အစားအသောက်အနေထိုင်စိတ်ဖိစီးမှုဟော်မုန်းပြောင်းလဲမှုတွေကြောင့်အမျိုးသမီးတွေမှာဖြူစင်းတာမျိုးဖြစ်တတ်တယ်အပြင်သွားလာလှုပ်ရှားတဲ့အခါချွေးထွက်တာမျိုးတွေဖြစ်တတ်တယ်ဒီပတ်လေးတွေကိုအသုံးပြုထားခြင်းကြောင့်ဆိုးစွမှုနဲ့အနှံ့ဆိုးထွက်ခြင်းကနေကာကွယ်ပေးတယ်နံပါတ်2အချက်အမြဲပြန်လည်လျှော့ဖို့အသုံးပြုလို့ရတော့တဘာဝပတ်ဝန်းကျင်ကိုထိန်းသိမ်းရလဲရောက်တယ်နံပါတ်3အချက်အချိန်ကြာမြင့်စွာအသုံးပြုလို့ရတော့ငွေကြေးကိုလည်းခြွေထားနိုင်တယ်ဒါကြောင့်ဆီယမကဒီခြေသားပတ်ချုပ်နည်းလေးကိုအမျိုးသမီးလေးတို့ကိုသင်ကြားပေးရခြင်းပဲဖြစ်ပါတယ်ဆီယမနဲ့တူတူလိုက်လို့ကြည့်ကြမယ်နော်အရင်ဆုံးဆီယမတို့ A4 စာရွက်တစ်ရွက်ကိုယူမယ် A4 စာရွက်ရဲ့အလယ်အမှတ်ကိုမှတ်မယ်အလယ်မှတ်ပြီးသွားပြီဆိုရင်ဆီယမတို့မြင်းတစ်ချောင်းဆွဲမယ်ဆွဲပြီးသွားပြီဆိုရင်ဒီဘက်မှာ3 cm ရှိရဲ့နောက်ထပ်မြင်းတစ်ချောင်းဆီယမတို့ထပ်ဆွဲမယ်ဘယ်လောက်လဲ3 cm ဆွဲပြီးသွားပြီဆိုရင်ဒီအလယ်မြင်းရဲ့ဒီအလယ်မြင်းမှာမှတ်ကလေးမှတ်မယ်4 cm တစ်ခု4 cm နှစ်ခု4 cm 3ခု4 cm 4ခု4 cm ရှိတဲ့မြင်းလေးတွေမှတ်ပြီးသွားပြီဆိုရင်ဆီယမတို့ဒီဘက်မြင်းနဲ့မြင်းတစ်ချောင်းဆွဲမယ်ပြီးသွားပြီဆိုရင်အလယ်မြင်းလေးကနေပြီးတော့ဆီယမတို့နောက်ထပ်5 cm ရှိရဲ့မြင်းတစ်ချောင်းထပ်ဆွဲမယ်ဒီ5 cm ကနေပြီးတော့အပေါ်ကို1 cm အောက်ကို1 cm ရှိရဲ့မြင်းပိုင်းလေးတစ်ခုထပ်ဆွဲမယ်ဒီမြင်းကဘယ်လောက်လဲ5 cm ဒီမြင်းလေးကဘယ်လောက်လဲ1 cm ဒီကွာဝေးလေးကဘယ်လောက်လဲ1 cm ဒီထိနားလဲလားရပြီနော်အဲ့ဒါဆိုရင်ဆီယမကဒီဘက်1 cm ကမှတ်ကလေးနဲ့ဒီဘက်4 cm အမှတ်ကလေးကိုသွားဆက်မယ်လိုလေးဖြစ်သွားမယ်နော်ရပြီလားဆွဲလို့ရလားဟုတ်ပြီနော်အဲ့ဆိုရင်နောက်ထပ်ငင်းချောင်းဆီယမကိုထပ်ဆွဲမယ်ဒီအောက်က1 cm လေးကနေပြီးတော့ဒီဘက်4 cm အမှတ်ကလေးကိုဆီယမတို့မြင်းလေးတစ်ချောင်းထပ်ဆွဲမယ်ပြီးသားပြီဆိုရင်ဆီယမကဒီ A4 စာရွက်ကလေးကိုတဝက်ဝတ်လိုက်မယ်ခောက်ပြီးသားပြီဆိုရင်ဆီယမတို့အခုအတိုင်းလေးပဲညှက်မယ်ကဲပက်တန်လေးရသွားပြီနော်ဒီပက်တန်လေးကိုယူပြီးတော့ပိတ်စာလေးပုံမှန်ညှက်ကြမယ်နော်ဆီယမကခဲရန်လေးနဲ့ပက်တန်လေးကိုကူးယူမယ်နော်ပက်တန်လေးကိုကူးယူပြီးသွားပြီဆိုရင်ဆီယမတို့ညှက်မယ်ညှက်တဲ့အခါမှာဆီယမတို့ချုပ်စာလေးခြံပြီးတော့ညှက်မယ်နော်ဆွဲထားတဲ့မြင်းတိုင်းကိုမညှက်ပါဘူးချုပ်စာလေးတင်ပြီးတော့ညှက်ပါမယ်ညှက်ပြီးသားပြီဆိုရင်ဒီညှက်ထားတဲ့အတိုင်းလေးပဲဆီယမတို့ကနောက်ထပ်ပိတ်စာလေးပေါ်မှာထပ်တင်ပြီးတော့ညှက်မယ်နော်ကိုညှက်တဲ့အခါမှာစောင်းသွားတာရွှဲသွားတာမဖြစ်ချင်ဘူးဆိုရင်ဆီယမတို့ကဒီညှက်ဖို့အတွက်ပင်လေးနဲ့ထိန်းလိုက်မယ်နော်ကဲညှက်ပြီးသားပြီဆိုရင်ပင်လေးကိုဖြုတ်မယ်ဆက်ပြီးတော့ဆီယမကဒီတပတ်ဟောင်းလေးကိုတုံးထားတယ်ဒီတပတ်လေးပေါ်မှာဆီယမကဒီပဒံလေးကိုရဲ့အတောင်ပံလေးနှစ်ခုကိုခောက်လိုက်မယ်
ဒီလိုလေးရမယ်နော်ဒါလေးကိုဆီယမကဒီပေါ်မှာတင်လိုက်မယ်ပိတ်စာလေးပေါ်မှာတင်လိုက်မယ်တင်ပြီးတော့ဆီယမကစော့ပင်လေးနဲ့ကူးယူလိုက်မယ်ကူးယူပြီးသားပြီဆိုရင်ဆီယမတို့ညှက်မယ်ညှက်ပြီးသားပြီဆိုရင်ပထမညှက်ထားတယ်ဒီအဖြူရောင်ပိတ်စာလေးပေါ်မှာဆီယမတို့ဒါလေးကိုတင်လိုက်မယ်နော်တင်ပြီးသားဆိုရင်ဆီယမတို့စပြီးတော့ချုပ်ကြမယ်နော်အချီဖူထုံးလေးကိုတယောက်ထဲကိုထည့်မယ်ထည့်ပြီးသွားရင်ဆီယမတို့အတိလေးနဲ့ပဲချုပ်သွားမယ်နော်ဒီလိုလေးပဲဒီလိုလေးနော်ဒါလေးကိုဆီယမတို့ဒီပက်လေးကိုချုပ်မယ်ချုပ်ပြီးသားရင်ဆိုရင်ဆီယမတို့အနားလေးကိုချီတုပ်လိုက်မယ်နော်အနားလေးမှာဒီလိုလေးရမယ်နော်ဒီဘက်အလှလေးနဲ့ဒီဘက်အလှလေးနဲ့ကိုတင်လိုက်မယ်အဲဆိုရင်ဆီယမတို့စချုပ်မယ်ချုပ်တဲ့အခါမှာဆီယမတို့ကအနောက်ပြန်ချုပ်ရိုးနဲ့ချုပ်မယ်တစ်ချက်ထိုးမယ်ပြီးရင်အပေါ်ကိုပြန်လှမ်းမယ်ပြီးရင်ဆီယမတို့ကဒီဘက်လေးကိုညှက်မယ်နော်ညှက်ပြီးသွားပြီဆိုရင်ဆီယမတို့ဖွင့်ထားခဲ့တဲ့ပေါက်ကလေးကနေပြန်လှန်မယ်ပြန်လှန်ပြီးသွားပြီဆိုရင်မညီရဲ့အနားဆုံးလေးကိုဒုတ်ကလေးနဲ့လိုက်ညှိမယ်ညှိပြီးသွားပြီဆိုရင်ဖွင့်ထားခဲ့တဲ့ပေါက်ကလေးကိုဆီယမတို့ပြန်ပိတ်မယ်အခုဆီယမကမိုးကကျဲသီးလေးတွေကိုတုံးထားတယ်ကလေးတို့မှာမိုးကကျဲသီးမရှိဘူးဆိုရင်မိမိအိမ်မှာရှိရဲ့နှိမ့်ကျဲသီးလေးကိုတုံးပြီးချုပ်လို့ရတယ်နော်ကဲပြီးသွားပြီနော်ဆီယမတူတူလိုက်လုပ်ကြည့်ကြတာအဆင်ပြေကြမယ်လို့ဆီယမမျှော်လင့်ပါတယ်အခုဆီယမကခြေသားပတ်ချုပ်နေလေးကိုတင်ပေးပြီးသွားပြီဆိုတော့အသုံးပြုပုံလေးကိုဆီယမကအနည်းငယ်ပြချင်တယ်ခြေသားပတ်လေးကိုအတွင်းကန်ရဲ့ပေါ်မှာတင်ထားမယ်ပြီးရင်အောက်ကနေကျဲသီးလေးကိုဒီလိုလေးနှိပ်လိုက်မယ်အသုံးပြုထားရင်၄နာရီကြာတစ်ခါလဲပေးတဲ့နဲ့အသုံးပြုပြီးသွားပြီဆိုရင်ကျဲသီးလေးကိုဖွင့်မယ်အသုံးပြုထားတဲ့ဘက်ကိုခောက်မယ်ပြီးရင်ကျဲသီးလေးကိုပြန်ပြီးတော့နှိပ်ပြီးတော့တင်ထားမယ်နော်အိမ်ပြန်ရောက်လို့ရှော့ဖို့တဲ့အခါရေထဲမှာတနားခန့်ချအောင်စိမ့်ထားမယ်စိမ့်ထားပြီးသားရင်ပုံမှန်အတွင်းကန်တွေအင်ကြီးတွေရှော့နေကြအတိုင်းစက်ပြမုံလေးထည့်ပြီးတော့ရှော့ဖို့နိုင်တယ်ပြီးရင်နေပူထဲမှာလှန်ထားမယ်နော်အခုဆီယမကခြေသားပတ်ချုပ်နီးလေးနဲ့အသုံးပြုပုံလေးကိုတင်ပေးပြီးသားပြီဆိုတော့မိသမီးလေးတို့အနေနဲ့သိချင်တာရှိရင်မေးမြန်းချင်တာရှိရင်ဒီဗီဒီယိုလေးရဲ့ comment ကနေတဆင့်ဆီယမကိုမေးမြန်းလို့ရပါတယ်နောက်ထပ်ဗီဒီယိုတွေမှာဆီယမတို့ပြန်လည်ဆုံတွေ့ကြမယ်နော်တဒါ Learning at your home digital school